သူတော်ကောင်းပေါ့တို့ခမညာသီလကုံတမာတိကုံပညာကုံတို့နဲ့ပြည့်စုံတော်မူပါသောပါမောက္ခချုပ်ဆရာတော်ဘုရားကြီးထံမှတရဏကုံ၃ပါးနဲ့တကွအင်္ဂါ၅ပါးနဲ့ပြည့်စုံသောသီလတော်မြတ်ကိုခံယူစောင့်တည်ကြရန်အတွက်ဩကာသကရော့ကျိုးဖြင့်ညင်ညာဖြားဖြားကရော့ကြပါစုခမညာစေချမ်းသာ၍တို့ရာဆန္ဒပြဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေယံအလိုငါဖရာမျက်စုံယရနာတရားမျက်စုံယရနာတန်ခါမျက်စုံယရနာဤယရနာမျက်သုံးပါတို့အားရှင်သည်မြတ်တို့လက်ဆုပ်မိုး၍ရှ िख ိုးပူဇော်ဖူးမြော်မှန်းလျော့ကရောချတော်တကိစ္စကာရဝပနာမကုသုစေရနာဖြားဖြားတို့ချာယနေ့ခါမှစ၍သက်ရှိခြင်းကျမ်းမာခြင်းခွန်အဘလပြေဝခြင်းဉာဏ်ပညာချီးခြင်းဆရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီနှင့်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ခြင်းတရားအကျဉ်းချံကြိုးကုန်အားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်ချုပ်ငြိမ်းရန်ဉာဏ်နိဗ္ဗာန်သို့လည်းမြန်ဆောစွာကိုစီကိုငှမျက်မှောက်ပြုလွင်နိုင်ကြပါစေ अहं बन्दे पितरनेन तः एसातिलं धम्मयसामि अनुग्रहं कृत्वा तिलन्दीठ विबन्दे तृतीयम्पि अहं बन्दे इदरनेन तः इंसातिलं नमयसामि अनुग्रहं कृत्वा तिलन्दीठ विबन्दे तृतीयम्पि अहं बन्दे इदरनेन तः သတိလံသတိလံဓမ္မယာစာမိဓမ္မယာစာမိအနုဂဟံကတ္တဝါအနုဂဟံကတ္တဝါသီလံနေထသီလံနေထဝိပန္တိသီလံနေထယမဟာဝဒာမိတံဝတိထသမာဓိဝါစီယနမောတတဗကဝေတောအရဟတောသမ္မာသမ္ဗုဒ္ဓတာHold on.
Dharanangi Sami, Dhamman Dharanangi Sami, Tangan Dharanangi Sami. Dudiyambi Bodhandaranangi Sami, Dudiyambi Dhammandaranangi Sami, Dudiyambi Tangandaranangi Sami. Dudiyambi Bodhandaranangi Sami, Dudiyambi Dhammandaranangi Sami, Dudiyambi Tangandaranangi Sami. Dadiyambi Bodhandaranangi Sami, Dadiyambi Dhammandaranangi Sami, Dadiyambi Tangandaranangi Sami. Dadiyambi Bodhandaranangi Sami, Dadiyambi Tangandaranangi Sami. Tarena Kamenam Beribonam Anadi Bada Virauni Dekhavaranda Madhyami. Anadi Bada Virauni Dekhavaranda Madhyami. Adi Nadana Virauni Dekhavaranda Madhyami. Adi Nadana Virauni Dekhavaranda Madhyami. Ami Dume Sahasara Virauni Dekhavaranda Madhyami. Udawada Virauni Dekhavaranda Madhyami. Udawada Virauni Dekhavaranda Madhyami. Duramiraya Misa Pamada Thana Virauni Dekhavaranda Madhyami. Tidharani Nataha Pinsa Dilan Dhamman Darugan Gandhava Abhamadi Natambadita. ตาดนาโดนิณท่องงาอย่าชอบเสร็จทีนี้ก็จะตะกริท่องตัวอย่าคนเสร็จคุณนี้ยาดูลาสังกูเย่ณท่องสักคนคุณนี้จันทวารีละชาวเย่มาลีได้ดีตาจีมหาอมีมิวเนปองเลได้มหาอมีชวยตาเลี้ยงธรรมเบิ้มมันโดยจีอุดเส้นจิมบับจุลอดีมามิวสีมีตาสุอี อัตมาอเจียมยาธรรมปุษาอธุธรรมตะเป็นขันธ์นั้นในอุญญีเอดอจีเย็นเนี่ยตาตมีมยาเมตตาช่วยใส่มีตาสุรุอีอมตะฐานะธรรมฐานะอภิเพหัวจะอตองกันเตยาอิต้องเปลี่ยนติ ตบาวะอาจารย์เดียดิธนาโดทีนี้เนี่ยตบาตะเวียนขันธ์5สิพุ่นโดทะคินสินอมยะพะยาอิมหากรุณากงูอายุปิกาติจุภะสออะตองวรณนาปนามะอาทิตะกาถาโกยุสุปูโซจินภิสาติญญะยะอะยอกัปปะโกติหิปิยะปะมียังกาลังกรณโดดิดุกกะราติ เกรังกะโดโลกาหิตายานาโทนะโมมากรุณิกัตตะตัตตาโยนาโทวินิยะญาสวาตัตตวาอิฉันนาสีปาโลลาดองดะกุมบงคาทะภิณาถามีญาจินสินโนมยัพพยาติ กบกอดีหิบิกรีกบาอเยด้วยตินชาโดภิญโนแลอัปเปมิยันยีด้วยไดตาพอพยาจึงหาไม่สวนไหนมาโดกาลังเลอะตินฉิไตณีกบาศีจาโดกาลัพพะโลโลกหิตายะตัตตะโลกาอิอโจสีบวาอโลงาอดิดุกะระนิโอสาอัตถะฉิแลเองกา Mita Ji Mata Mita Nintadhasani Sanyin Ji Hu
Chet di tha we nga dwe su alung khayen no murogo. Karanda bhyabse yan yi dan jo go ato do muya di pshimye. Kheran le chem yalo ata saung na yay nalo saivan goro I bhimanyen no. Kedavava dandan chem phamya swa yau do mugaya shalevi. Maha Garuni Gata Tata Vamya Yenveta Gedo Tana Chikhe Maha Garuna Simshi Domudo Dada Natata Vidyamya Swa Tata Vahi Chanda Sipa Lola Daunda Kumbhaun Khadavya Nata Mjinya Tushinom Yaphaya Namo Yudhi Pyaum Pyok Mangulio Yi Kero yo jo shikho jindi Atuva vedu sinzi madvi pshipa siddhati Kandiyai Tumpyam mutabhava Poyiru di nesindi ne amya Nureha, Saitheka Chandweche Amu, Nauka Thopho Pyosoche Amu, Kurileyao Pyoloche Amu, Lusore, Di Amu Kaisareha, Kama Lusore, Alaudeva Chita. Eri Amu Kaisare Pyoponecheha, Sirena Lusore, Don'a, Saitheka Pyoponele, Sirena Diya Lusore, Tabhava deyariya swan aja Pshippo nira nira pshittipo Akshyan lo kore Duriye lo sammu Lo sammu sura niyama Sine chandvira pare Erago manogan lo kore Sine chandvipi Lo sammu jau Nuka thupyore Vasikan lo kore Kodilaya lode kaya lokore. Eri pshisen anina pyama suyin. Manoga vasika kaya ka. Tidana asena pyama yino kaya ka vasika manoga. Kaya ka sura tinshara taku sati miro pyobi kaya ka vasika manoga lo. Manoga sura ro tachapa guri. ปกโกไรติနိုင်ခြင်းမရှိဘူးပေါ့ကာယကံရှင်ကိုယ်တိုင်းသာတိပြီနောက်ဆုံးမှာသူများစိတ်ကိုတိစွမ်းနိုင်တဲ့စေတောပရိယဝိညာဉ်ရတဲ့ပုဂ္ဂိုလ်မျိုးသားမနောကံဆိုတာကိုသိရှိနားလည်နိုင်တယ်ပေါ့အဲလူတွေဟာနေစင်တဲ့အမြတ်မနောကံဖြင့်ကြံတွေးခြင်းကံမြောက်အောင်ကြံတွေးခြင်းဝစီကံနဲ့ ဖွင့်ဟပြောဆိုခြင်းနဲ့ကာယကံမျိုးပြုလုပ်ခြင်းဆိုတဲ့အလုပ်တွေကိုလုပ်ကြတဲ့အခါအမှားတွေရှိတယ်လို့အမှန်တွေလည်းရှိအမှားတွေတွေးမိတယ်အမှားတွေပြောမိတယ်အမှန်တွေအမှားတွေကိုလုပ်မိတယ်ဆိုရင်အကုသို့ကာယကံလုပ်ခေါ်တယ်သို့မဟုတ်ဒုစရိုက်လုပ်ခေါ်တယ်ဆိုးဝါးတဲ့အကျင့်တစ်ခုလို့ဒီလိုပြောတာမကောင်းတဲ့အကျင့်တစ်ခု ကောင်းတာတွေကိုတွေးတယ်ပြစ်ကင်းတာတွေကိုတွေးတယ်ပြစ်ကင်းတဲ့အပြောအပြစ်ကင်းတဲ့အလုပ်တွေဆိုလို့ရှိရင်ကောင်းတဲ့ကုသိုလ်ကံတွေဖြစ်တယ်အဲ့တော့ကောင်းတဲ့ကံနဲ့မကောင်းတဲ့ကံဒီနှစ်ခုလုံးဟာလူတွေရဲ့စိတ်အစဉ်မှာရှားရှိသွားတာပဲဖြစ်တယ်စိတ်ထဲကဖြစ်တည်အတွက်ကြောင့် กายกรรมยอกลงไล่ไปส่วนเลยกรรมปฏะลงขอได้อาจารย์เตียะตะคู่นี้เนี่ยกันล้างยอกเนี่ยยอกตัวนึกก็ทุบย้อนไล่ไปส่วนเลยวสิกันโซ่ได้กันล้างยอกเนี่ยยอกสึกก็สึกกู้ไล่ได้อาการตะชุบกฤษะเนี่ยกายกรรมยอกผิดตัวกรรมยอกอ๋อผิดตัวเนี่ยไอ้นี้เส้นเนี่ยอะเนี่ยกันเตียะเนี่ย ลูกฤยตัณหามาสุมิซ้อมมิผิดน่ะอคิวมูเลชั่นกันเตียะฤา
လူတွေရဲ့ယင်းနဲ့နှလုံးထဲမှာဖြစ်ပေါ်လာတယ်အဲ့တော့ယင်းနဲ့နှလုံးထဲဆိုတာဘယ်နေရာလို့ပြောရမှာလဲလို့ဆိုလို့ရှိရင်စိတ်ဖြစ်စဉ်လို့ပြောစိတ်တဏ္ဍိလို့ဆိုတယ် mental process လို့ခေါ်တယ်စိတ်ဖြစ်စဉ်ကြီးထဲမှာစွမ်းအာတ္တိတွေဟာ24ပစ္စည်းထဲမှာပါတဲ့ကမ္မပစ္စယောဆိုတဲ့အမည်နဲ့ဖြစ်လာတယ်ဥပမာဗာနဲ့တူတော့ဆိုလို့ရှိရင်တပည့်ကြီးဟာအပွင့်နေပွင့်ပြီးအသီးသီးလိုက်ပြီးအသီးသီးလိုက်တာနဲ့တပြိုင်နက်ထိုအသီးထဲမှာပါတဲ့အစေထဲမှာအပင်ပေါက်နိုင်တဲ့စွမ်းရည်တတိတွေရောက်ရှိလာတာပဲဖြစ်တယ်ကောအဲ့ဒီစွမ်းရည်တတိတွေဟာမြေကြီးအကူညက်နောက်ထပ်ပင်မျိုးတွေပြန်ပွားလာဖို့ဖြစ်လာထို့တူပဲလူတွေရဲ့တဏ္ဍမှာကံတရားတွေဟာရှိပြီးတော့နေကြဘယ်မှာရှိတုံးလို့ဆိုရင်စိတ်အစဉ်ထဲမှာရှိတယ်လို့ဒီလိုပြောတာပေါ့နော်စိတ်အစဉ်ထဲမှာရှိတယ်ဆိုတော့ကံတရားဟာဘယ်နေရာမှာဘယ်နေရာမှာလို့ထောက်ပြပြီးပြောဆိုလို့တော့မရတဲ့အနေအထားမျိုးရှိတယ်ဘယ်မှာရှိတယ်ဘယ်မှာမရှိဘူးလို့နေရာ location နဲ့ပြလို့မရဘူးစိတ်အစင်မှာရှိတယ်လို့သာဒီလိုပြောရစိတ်အစင်မှာရှိနေတဲ့ကံတရားတွေဟာအကြောင်းတိုက်ဆိုင်လာလို့ရှိရင်အကျိုးပေးဖို့ဆင်နေဖြစ်လာကံရဲ့စွမ်းအားတွေဟာတစ်ခုနဲ့တစ်ခုတူညီမှုမရှိကြဘူးတချို့ကံတရားကဒီဘဝမှာတင်အကျိုးကိုထုတ်လုပ်ပေးတဲ့ကံတရားမျိုးကဒိဋ္ဌဓမ္မဝေရဏိယလို့ခေါ်တယ်ဒိဋ္ဌဓမ္မဆိုတာကိုတွေ့နေရတဲ့ဘဝလက်ရှိဘဝဝေဒနိယအဲ့ဒီကံတရားရဲ့အကျိုးကိုခံစားရတယ်လက်ရှိဘဝမှာတွင်ပဲအကျိုးပေးတဲ့ကံမျိုးကိုဒိဋ္ဌဓမ္မဝေဒနိယလို့ခေါ်တယ်ကောင်းတာနဲ့လည်းသက်ဆိုင်တယ်ကုသိုလ်နဲ့လည်းသက်ဆိုင်တယ်မကောင်းတဲ့အကုသိုလ်နဲ့လည်းသက်ဆိုင်တယ်ဟောတချို့ကံကြဒိဋ္ဌဓမ္မဝေဒနိယကံဆိုတာသူရဲ့တက်တန်းသူအကျိုးပေးနိုင်တဲ့အတိုင်းအတာတစ်ခုဟာဒီဘဝနဲ့ကန့်သတ်ထားတာဖြစ်တယ်။နောက်ဘဝကြာရင်တော့သူအကျိုးပေးမှာမဟုတ်ဘူး။ဒီဘဝမှာပဲအကျိုးထုတ်လို့ဥပမာဘာနဲ့တူတယ်လဲလို့ဆိုလို့ရှင်ရေကြီးပေါ်စိုက်တဲ့အပင်လေးတွေကိုကြည့်ပေါ့။ကော်ဖီပင်တို့ဒီဟင်းဒီဟင်းရွက်စိုက်ပျိုးထားတဲ့အပင်လေးတွေဟာပေါက်လာပြီးလို့ရှိရင်မကြခင်ပဲဒီအသုံးပြုလို့ရတဲ့အနေအထားမျိုးဖြစ်တယ်ကြားရှည်မခံဘူးနှစ်တို့အတွင်းမှာရက်တို့အတွင်းမှာပဲသူဟာသူကိစ္စပြီးဆုံးသွားတာပဲဖြစ်တယ်အဲ့ဒါလိုပဲကံတရားဟာသီးနှံမျိုးစုံပင်လေးတွေလိုပဲအခုစိုက်ပြီးမကြခင်ပဲအကျိုးအသီးတွေကိုသီးလာခရမ်းကျင်ပင်တို့ခရမ်းကျင်သီးဟာမကြခင်ပဲသီးလာဖြစ်တယ်အဲ့ဒီအပင်လေးတွေမကြခင်မဲ့တီးသွားပြီဒီပင်လေးဟာမကြခင်မဲ့ပြီးစီးသွားပြီဒီမျိုးစိတ်ကဖြစ်တဲ့အပင်လေးဟာကုန်ဆုံးသွားတာလို့ဒီလိုပြောလို့ရတယ်အဲ့ဒါဒိဋ္ဌဓမ္မဝေရဏိယကံလို့ခေါ်တယ်နောက်ဘဝဆိုလို့ရှိရင်ဘဝပြောင်းသွားလိုက်တာနဲ့တကယ်နဲ့သူက expire ဖြစ်တယ်လို့ပြောလို့ expire ကိုဟောတိကံလို့ဒီလိုဆိုလို့ကံနေနဲ့တော့ဖြစ်သွားပြီနော်အကျိုးတရားအနေနဲ့ပေါ်သွားပြီနောက်ထပ်လာဖို့မရှိတော့ဘူးဒါပြီးဆုံးသွားပြီသူ့ရဲ့အလုပ်ပြီးသွားပြီတို့ဆိုနောက်ကံတစ်ခုကတော့ဥပပိစ္ဆဝေရဏိယလို့ခေါ်တယ်ဥပပိစ္ဆဝေရဏိယဆိုဤဘဝရဲ့အခြားမဲ့ဒုတိယဘဝမှာအကျိုးပေးတဲ့ကံမျိုးဒီဘဝနဲ့အနည်းဆုံးဘဝအကျိုးပေးအဲ့ဒါဟာလေလတန်တပင်မျိုးတွေနဲ့အလားသရံတူတယ်ပေါ့အလေလတန်တပင်ဆိုတာတင်းနှစ်နှစ်နဲ့အတွင်းသီးတယ်ဆိုတာအပင်မျိုးတွေနဲ့အလားသရံတူတယ်ပေါ့မကြခင်မဲ့တီးပွင့်ပြီးတော့အကျိုးတစ်ခုထုတ်လုပ်ပေးတယ်တတန်သိပ်ပြီးတော့နောက်ဘဝဘဝတစ်ခုကိုတိဆောက်ပြီးရင်သူ့ရဲ့စွမ်းအားလည်းကုန်သွားတယ်ရိဒရေကျိုးကိုပေးနိုင်တဲ့စွမ်းအားဟာသူတဘဝပဲစေရနာတစ်ခုသည်ဘဝတစ်ခုကအကျိုးပေးပြီးရင်သူလည်း expire ဖြစ်သွားနောက်ဘဝတစ်ခုဒီကံကတော့ထပ်အကျိုးမပေးတော့ဘူးလို့ဆိုလို့
တတိယအမျိုးအစားကတော့အပရာပရိယဝေရဏိယကံဆိုဖြည်းဖြည်းနှိမ့်နှိမ့်တတိယဘဝကနေစပြီးတန်တရာတည်းမှာရှိနေတယ်ကသူဟာရှိထံပင်တို့လိုဟာမျိုးပေါ့သစ်ပင်နဲ့ပြောမယ်ဆိုရင်အတော်နဲ့မကြီးနိုင်ဘူးအတော်နဲ့မပွင့်ဘူးအတော်နဲ့မသီးဘူးပေါ့အဲ့ဒါလို့အသီးအပွင့်အလွန်ကြာပြီးတော့မှရေချာရှည်ခံတဲ့တိပင်းများလို့တိပင်းရဲ့အသီးများလို့ပဲတတိယဘွားကစားပြီးသူ့အခွင့်အရေးဖြစ်ပေါ်လာပြီးကြုံကြိုက်တဲ့အချိန်တိုင်းမှာသူကအကျိုးပေးတာဖြစ်တယ်ပေါ့ဒါကြောင့်မို့အပရာပရိယသို့မဟုတ်အပရပရိယယဒီဘွားဆိုတဲ့အချိန်နောက်ဘွားဆိုတဲ့အချိန်အဲ့ဒီအချိန်နှစ်ခုမှတစ်ပါးအပရဆိုတာမှတစ်ပါးဒီဘဝမှာဆိုတဲ့အချိန်ရဲ့နောက်ဘဝမှာဆိုတဲ့အချိန်ရဲ့အဲ့ဒီနှစ်ခုမှတစ်ပါးတင့်တော်တဲ့ဘဝတစ်ခုမှာအကျိုးပေးမဲ့ကံမျိုးအပရပရိယာယသို့မဟုတ်အပရပရိယာလို့ခေါ်တယ်ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့သုတ္တပါဠိတော်တွေမှာတော့အပရပရိယာယလို့သုံးတယ်သို့သောအဘိဓမ္မာသင်္ဃာကျမ်းမှာအပရပရိယာလို့သုံးစကလုံးနှလုံးစလုံးဟာသူနည်းနဲ့သူမှန်ကန်ပါအပရာပရိယလို့လည်းခေါ်တယ်အပရပရိယယလို့ခေါ်တယ်ပရိယယဆိုတာအလက်အချိန်အခွင့်အသင့်နဲ့အခါဒီလိုဆိုလို့တယ်အလက်မြန်မာစကားမှာအလက်ကြအလုံးလုံးရင်ဒီနေ့ဟာဘသူအလက်လဲလို့ပြောတာမျိုးလိုပဲပရိယယဆိုတာအလက်ကြဒီလိုဆိုလို့တယ်ပေါ့အဲ့ဒါလို့ကံတရားတွေဟာဒီဘဝမှာမြန်မြန်ရင့်မဲ့ပြီးတော့အကျိုးပေးတဲ့ကံဒုတိယဘဝလောက်မှရင့်မဲ့နိုင်တဲ့ကံမျိုးတတိယဘဝလောက်ကျတတိယဘဝကနေစပြီးတော့ရင့်မဲ့မှုဟာအချိန်လေးအများကြီးယူတဲ့ကံမျိုးလို့ကံ၃မျိုးရှိတယ်เนาะအဲ့ဒီကံ၃မျိုးကအကျိုးမပေးတော့ဘူးဆိုရင်ဟောတိဖြစ်သွားပြီလို့ပဲပြောမှာပဲဖြစ်တယ်ပေါ့အကျိုးမပေးတော့တဲ့အရာ expire ဖြစ်သွားပြီဟောတိကံဖြစ်တယ်ဆိုတာအဲ့ဒီဆိုလို့အဲ့တော့နေ့စဉ်နဲ့မြဘုန်းကြီးတို့တွေဟာကြံတွေးနေကြတဲ့အခါတချို့ကြံတွေးမှုတွေမနောကအညာမြောက်သွားကြံတွေးမှုဆိုပါစို့သရဝရီပေါ်မှာမေတ္တာထားလိုက်လို့ရှိရင်ချမ်းသာပါစေအဆင်ပြေပါစေဆိုရင်အပြာပါဒဆိုတဲ့မနောကဖြစ်လာအဲ့ဒါလို့မဟုတ်ပဲနဲ့အမုန်းတရားကိုအခြေခံပြီးဒီလူပျက်စီးသွားပါစေဒုက္ခရောက်သွားပါစေဆိုတဲ့အတွေးမျိုးဒေါသနဲ့တွေးလိုက်ရင်ဒါအကုသိုလ်မနောကဖြစ်သွားပြန်မိမိကိုယ်တိုင်ကဒီမိမိပိုင်ဆိုင်တဲ့ပစ္စည်းပေါ်မှာဆွန့်လွတ်နိုင်တဲ့အနာဘိသအလောဘဆိုတာဖြစ်လာလို့ရှိရင်အဲ့ဒီဖြစ်မှုဟာကံအရာမြောက်သွားပြီမနောကံဖြစ်လာเอ้สัจจะเมอณีเนี่ยตุรบาป่ายเนี่ยปิสิโกมากุปิสิผิดหลุเนี่ยอภิสาสุเลยตบอเตยป้อละเปียนรู้ရှင်เนี่ยตูก็เลยเป็นกันติกันอายาเหมี่ยวตัวตูเมียปิสิอยู่ดีผิดสิไม่อยู่ดีผิดสิตูเมียปิสิโกกุปิสิลุชินเนี่ยสิทธิ์แท้มาผิดปอละเจ้หากันอายาเหมี่ยวตัวเลยอกุตุกันผิดตัวทีรู้สุနောက်မိစ္ဆာဒိဋ္ဌိလို့ဆိုတဲ့အရာရဲ့တမ္မာဒိဋ္ဌိဆိုတဲ့အရာကံကံရဲ့အကျိုးကိုလက်မခံဘူးလို့မယုံဘူးအတိမမပြူဘူးကံကံရဲ့အကျိုးကိုမြင်တဲ့အမြင်လုံးဝဆွန့်လွတ်လိုက်ပြီဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိကံကံရဲ့အကျိုးကိုလက်ခံတဲ့ယုံကြည်တယ်ကိုလောက်တာကိုနဲ့ပဲသက်ဆိုင်တယ်လို့သိတယ်ဆိုရင်တမ္မာဒိဋ္ဌိရှင်တဲ့နှလုံးထဲမှာဖြစ်ပေါ်လာတဲ့အမြင်နှမျိုးဟာလည်းပဲမြင်လိုက်တာနဲ့တပြိုင်တည်းကံအရာရောက်မြောက်ပြီးတော့သွားတယ်တဲ့အဲ့ဓာတွေကစေရနာမဟုတ်ဘူးစေတသိက်တာအဘိဇ္ဇာဆိုတာလောဘပြာပါဒဆိုတာဒေါသမိစ္ဆာဒိဋ္ဌိဆိုတာဒိဋ္ဌိစေတသိက်ဖြစ်သူတို့ကိုတော့စေရနာလို့မခေါ်ဘူးစေရနာဟံဘိက္ခွေကမ္မဝရာမိတို့ကမ္မပစ္စယောတို့မှာခေါ်ရကြတယ်စေရနာကိုပဲကံလို့ခေါ်တယ်အခုမနောကံမှာတော့စေရနာကိုခေါ်တာမဟုတ်ဘူးအလောဘဆိုတဲ့ဆွန့်လွတ်လို့တဲ့အလောဘသဘောတရားဖြစ်သွားလို့ရှိရင်လည်းကံအရာမြောက်တယ်
အာဒောသအစဉ်ပြေကြပါစေအမုန်းကင်းကိုယ်စိတ်ထဲမှာဘသူ့အပေါ်မှာမုန်းတီးခြင်းမရှိဘူးမုန်းစရာကောင်းတဲ့ပုဂ္ဂိုလ်ပဲဖြစ်စေဘသူ့အပေါ်မှာမုန်းတီးမှုမဖြစ်အောင်မေတ္တာထားနိုင်တာကြအဲ့ဒါကံအရာမြောက်သွားပြီမေတ္တာတရားပွားနေခြင်းအပြင်လည်းကုသိုလ်ဖြစ်တယ်ဆိုတာအဲ့ဒါပြောနော်ကုသိုလ်ဖြစ်တယ်သမ္မာဒိဋ္ဌိကံကံရဲ့အကျိုးကိုလက်ခံတဲ့အမြင်အဲ့ဒီအမြင်ရှိလိုက်တာနဲ့တပြိုင်နက်သူဟာလည်းပဲကုသိုလ်ကံဖြစ်သွားပြီလို့ဒီလိုဆိုလို့ရပေါ့အဲ့တော့နေခြင်းနဲ့အမြကံတရားတွေလူတွေရဲ့တဏ္ဍာမှာစိတ်အာယုံနဲ့ဆုံတိုင်းဆုံတိုင်းလူတွေဟာတတိမထားမိဘူးဆိုလို့ရှိရင်အကောင်းဖြစ်ဖို့နည်းလာပြီးအဆုတ်ဖြစ်ဖို့တွေကများဟုတ်ဆုတ်ဖြစ်ဖို့လူချင်းလောဘကိုဖြစ်စေတတ်တဲ့အာယုံရဲ့သွေးဆောင်မှုလူချင်းစရာကောင်းတဲ့အာယုံနဲ့တွေ့လိုက်တာနဲ့လောဘဖြစ်တယ်။ထိုလောဘမှာထိုအာယုံထိုပစ္စည်းဟာသူများပိုင်နာလို့ဆိုလို့ရှိရင်သူများပိုင်နာမှုကိုပိုင်နေတယ်ဆိုရင်မတရားတဲ့အဘိဓါဆိုတဲ့လောဘဖြစ်လာတယ်။ဒီလိုကွဲပြားခြားနားမှုတွေရှိအဲ့ဒါလို့အာယုံပေါ်မှာကိုမကြိုက်တဲ့အာယုဆိုလို့ရှိရင်ဒေါသဖြစ်လာတယ်ကြိုက်တဲ့အာယုဆိုလောဘဖြစ်လာအမြင်နဲ့ပတ်သက်ပြီးမှားတဲ့အမြင်မှန်ကန်တဲ့အမြင်ဒါတွေကလည်းပဲကံအရာမြောက်လာနေစင်တဲ့အမြဘုန်းကြီးတို့တွေရဲ့နှလုံးသားထဲမှာကံတရားတွေဟာပြန်ပွားနေတယ်ဆိုတာတတိထားချီပို့လို့ပေါ့အဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့အဆုံးအမတရားကဘာတော့ဆိုရင်ဟုတ်ပြီလူတိုင်းမှာစိတ်ရှိစိတ်ရှိတော့ဒီအာယုံနဲ့တွေ့ပြီးဒီစိတ်တွေဖြစ်ကြအာယုံဆိုဒီမှာလိုချင်စရာအာယုံမုန်းတီးစရာအာယုံရှိနေမှာပဲအဲ့ဒီလိုချင်စရာအာယုံနဲ့တွေ့ရင်လောဘဖြစ်တယ်မုန်းစရာအာယုံနဲ့တွေ့ရင်ဒေါသဖြစ်တယ်ဆိုလို့ရှိရင်လောဘဒေါသကိုအခြေခံလိုက်တာနဲ့တပြိုင်နက်အကုသိုလ်ကံတွေလာပြန်တာပဲအေးအဲ့ဒါလို့မဟုတ်ဘဲနဲ့တတိတရားတံပစင်ညဆိုတဲ့စင်ကျင်တုံနဲ့အလေးချင်းလှုပ်ထားပြီဆိုရင်မုန်းစရာအာယုံဖြစ်တော့လဲဒေါသမဖြစ်ဘူးလိုချင်စရာအာယုံနဲ့ဆုံတော့လဲပဲတဏ္ဏလောဘမဖြစ်ဘူးထိုအာယုံတွေနဲ့ပတ်သက်ပြီးတော့တွေးဝေမှုဆိုမောဟလည်းမဖြစ်ဘူးအမှန်တရားကိုသိသည့်အတွက်ကြောင့်တွေးဝေမှုဆိုလည်းမဖြစ်ဘူးဒါကြောင့်မို့လောဘဒေါသမောဟဆိုတဲ့ဒီတဘာဝတရားသုံးမျိုးဟာအကုသိုလ်ရဲ့အရင်းမြစ်သားလည်းဖြစ်တယ်ပေါ့အလောဘအဒေါသအမောဟဆိုတဲ့ဒီတရားသုံးခုကြတော့ကုသိုလ်မှန်သမျှရဲ့အမြင့်ကြီးတစ်ဖွယ်ဖြစ်တယ်ဒါကိုဟေတုပစ္စယောလို့ခေါ်တာပဲဖြစ်တယ်ပေါ့အဲ့တော့ကိုယ်တဏ္ဍမှာလောဘမဖြစ်အောင်တတိထားပြီးအလောဘနဲ့ဖယ်ရှားပစ်ဖို့လို့ဒေါသဆိုတာကိုအဒေါသဆိုတာနဲ့ဖယ်ရှားပစ်ဖို့လိုတယ်။မောဟဆိုတဲ့အစိုးတရားကိုလည်းအမောဟဆိုတဲ့အသိဉာဏ်နဲ့ဖယ်ရှား။အဲဒီလိုဖယ်ရှားနိုင်မှကောင်းကျိုးချမ်းသာကိုပေးနိုင်တဲ့ကုသိုလ်ကံတွေဟာကိုယ်ရင်ထဲမှာဆက်စပ်ပြဖြစ်လာမှာ။ကုသိုလ်ကံတွေရဲ့အကျိုးတရားတွေကောင်းကျိုးကိုပေးတယ်။အကုသိုလ်ကံရဲ့အကျိုးတရားတွေဆိုးကျိုးကိုပေးတယ်လို့။အဲတော့ကံတရားတွေဟာကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်လက်တုပ်ပြန်တတ်တဲ့သဘောတရားရှိမိမိရဲ့စိတ်နေသဘောတရားတိုင်းကံတရားကလက်တုပ်ပြန်တယ်အကြံဉာဏ်ပြောရမယ်ဆိုလို့ရှိရင်တော့အကြံဉာဏ်ပြောရမယ်ဆိုလို့ရှိရင်ဒေါသရဲ့လက်တုပ်ပြန်မှုကိုခံရတဲ့ပုဂ္ဂိုလ်တွေဟာအယုဆိုးအကြီးတန်းဖြစ်တယ်ဖြစ်လျာပေါ့မေတ္တာရဲ့လက်တုပ်ပြန်မှုကိုခံရတဲ့ပုဂ္ဂိုလ်တွေဟာဖြစ်လျာပေါ့မှာရုပ်အစင်းလှပတာမျိုးဖြစ်တယ်ဒီလိုဆိုဒေါသကြီးလို့ရှိရင်ရုပ်ဆိုးတယ်မေတ္တာရှိလို့ရှိရင်အာရောဒဆိုတဲ့အမုန်းတရားကင်းစင်လို့ရှိရင်အစင်သပါပဲဒီလိုဆိုရပေါ့အဲ့တော့ဒီကံတရားတွေဆိုတာအကောင်းကပဲဖြစ်ဖြစ်အဆိုးကပဲဖြစ်ဖြစ်ကိုယ်ရင်နဲ့ဖြစ်လာတဲ့ကံတရားတွေဟာ reaction လို့ခေါ်တဲ့တုံ့ပြန်မှုတွေရှိတယ်အမတ်တမဲမနေပဲနဲ့တုံ့ပြန်မှုတွေကလာမှာပဲတုံ့ပြန်လာပြီဆိုရင်အစိုးတရားတွေအဖြစ်များလို့အစိုးတရားတွေရဲ့တုံ့ပြန်မှုဟာဆိုးကျိုးတွေပဲဖြစ်တယ်။
အကောင်းတရားတွေကိုယ်တန်တယ်မှာကုသိုလ်တရားတွေဖြစ်ရင်ကုသိုလ်တရားရဲ့တုံ့ပြန်မှုကတော့အမြဲတမ်းမှဒီစိတ်ချမ်းသာဘွယ်ရာကောင်းရိုးချမ်းသာတွေနဲ့တုံ့ပြန်တာပဲဖြစ်ဆိုပါစို့ဒါနကောင်းမှုတွေဘဝဆက်တိုင်းပြုလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေသောမဟုတ်ဒီဘဝမှာလူတန်းမှုတွေများတဲ့ပုဂ္ဂိုလ်စီဘာဥစ္စာအစင်တပြေတိုးတက်ပြီးတော့နေဒါသူ့ရဲ့တုံ့ပြန်မှုလို့ခေါ်အမတ်တမဲ့နေရင်သိချင်မှသိတယ်နော်နှစ်ပေါင်းများစွာအရှင်ရလာအောင်လူမှုတန်းမှုဒါနကောင်းမှုတွေကိုပြုတဲ့ပုဂ္ဂိုလ်တွေကမွဲသွားတယ်လို့မရှိဘူးဒါဘသူကတုံ့ပြန်ဒါနတုံ့ပြန်တယ်လို့ခေါ်တီလကိုချင်းတရားငယ်စဉ်ကတည်းကကောင်းတဲ့ပုဂ္ဂိုလ်စီဘယ်တော့မှဘဝမှာအခြေအနေဆိုးတွေမဖြစ်ဘူးဒါဟာတိလရဲ့တုံ့ပြန်မှုလို့ခေါ်တယ်။တတိတွေပညာတွေတိုးတက်လာတယ်တိုးတက်အောင်လေ့ကျင့်တယ်ဒါဘာဝနာရဲ့တုံ့ပြန်မှုလို့ခေါ်တယ်။အဲဒီလိုအခြေခံတုံ့ပြန်မှုကအစပြီးအစင်းမြဲတဲ့တုံ့ပြန်မှုတွေရောက်လာ။ဘဝဟာလူဘဝကနေပြီးတော့လူဘဝနဲ့ချမ်းသာတဲ့နတ်ဘဝနတ်ဘဝကနေပြီးနတ်ဘဝနဲ့ချမ်းသာတဲ့ဗြဟ္မဘဝလူချမ်းသာနတ်ချမ်းသာဗြဟ္မချမ်းသာတို့နဲ့နှိုင်းယှဉ်လို့မရတဲ့နောက်ဆုံးမှာထာဝရတည်မြဲတဲ့ချမ်းသာဒုက္ခလို့ဆိုတဲ့နိဗ္ဗာန်ချမ်းသာဒီကံတရားတွေတုံ့ပြန်ပို့ဆောင်ပေးခြင်းသာလည်းဖြစ်တယ်။အဲဒီလိုကောင်းတဲ့ကုသိုလ်ကံတွေကတုံ့ပြန်တတ်တယ်လို့မကောင်းတဲ့အကုသိုလ်ကံတွေကလည်းဆိုးကျိုးနဲ့လက်တုံ့ပြန်တတ်တယ်ဆိုတာကိုသတိထားကြရမှာဖြစ်တယ်။ကိုယ့်ရင်ထဲဖြစ်လို့ဘာမှမထီရောက်မဖြစ်လောက်ဘူးလို့မအောင်မိတ်လေးနဲ့တုံ့ပြန်မှုတွေကလာတတ်တယ်ပေါ့။ဒီနေ့တစ်ချိန်ကြရင်စူဆောင်းပြီးလာရင်အဲအားရှိလာတာနဲ့တုံ့ပြန်ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဆုံးမပေးထားတာကံတရားတွေသဘောတရားနဲ့ပတ်သက်ပြီးမြတ်စွာဘုရားဆုံးမတဲ့စကားလုံးလေးကိုမှတ်သားကြည့်ထားနော်ယာနိကရောတိပုရိသောတာနိအတ္တနိပတ္တိပုရိသောဆိုတာများသောအဖြစ်ယောက်ျားလို့ပြန်အဲ့တော့အမျိုးသမီးတွေမပါဘူးလို့မအောင်မိတ်လေးဒီလိုဆိုလိုတာမဟုတ်ဘူးပုရိသဆိုတဲ့စကားလုံးကသရဝါလို့ဆိုလိုတယ်ပုဂ္ဂလဆိုတာနဲ့အတူတူပဲယမယံကပုရိသဆိုတာပုဂ္ဂိုလ်ရင်းညွှန်းတာတသိပုဂ္ဂိုလ်ရင်းယာနိကရောတိပုရိသောတာနိအတ္တနိပတ္တိကိုလုထားတယ်ကိုလုခဲ့တဲ့အရာတွေဟာကိုယ်တဏ္ဏမှာတွေ့ရမယ်တဲ့ဒါကံကြမ္မာရဲ့တုံ့ပြန်တဲ့သဘောတရားကိုလှုပ်ထားတယ်ကိုတဏ္ဏမှာတွေ့မယ်လို့ဒုဆုလို့လောကလူတွေရှိတယ်လေမိဘဝါကလူဆိုတာမိဘနှစ်ပါးစီကနေမွေးဖွားလာကြတာဖြစ်တယ်နော်တချို့ကြတော့သွားလှတယ်တချို့ကြတော့သွားမလှဘူးဒါတုံ့ပြန်မှုလို့ခေါ်တယ်ရုပ်ဆင်းလှတယ်ရုပ်ဆင်းမလှဘူးအသက်ရှည်တယ်အသက်တိုးတယ်ပစ္စည်းဥစ္စာပေါ်တယ်မွေးတယ်ဒါတွေကတုံ့ပြန်မှုတွေလို့ခေါ်တယ်။ပညာကြီးမားတယ်၊ပညာလဲပါတယ်။ဒါတွေကတုံ့ပြန်တယ်။ကိုလွတ်ခဲ့တာတွေဟာကိုယ်ပုံမှာလာပြီးတော့ထင်ဟပ်နေတယ်လို့ဆိုလို့မှန်ရှိကိုတွတ်ရက်လိုက်လို့ရှိရင်ကိုရှိတဲ့ပုံဟာမှန်နဲ့မှအရေးထင်တယ်လို့ပဲ။ကိုလွတ်ခဲ့တဲ့ကံတရားတွေကိုယ့်ရဲ့စိတ်နေသဘောထားတွေရဲ့တုံ့ပြန်မှုဟာကိုယ်တဏ္ဍာမှာဖြစ်ပေါ်လာတယ်။ဒါကံကြမ္မာရဲ့တုံ့ပြန်တဲ့သဘာဝတစ်ခုပြောနော်။တမာအပြင်တော်လူတွေကအမှတ်မထင်ဆိုရင်တော့မသိကြ။သို့တော့တုံ့ပြန်မှုတွေဟာအမျက်ရှိနေတယ်ဆိုတာသတိထားဖြစ်။ဟောမြတ်စွာဘုရားကဒါကိုရှင်းရှင်းလေးဟောတာ။ပုရိသောသရဝတယောက်ဟာယာနိကရောတိသူလုတ်တဲ့ကံတွေယာနိကရောနိတာနိသူတို့သူလုတ်တဲ့ကံတွေဟာသူလုတ်တဲ့ကံတွေကိုအတ္တနိပတ္တိကိုပိုင်းပြန်တွေ့ရမယ်လို့သူတို့ဆိုလို့ကိုလုတ်တာကိုတွေ့လိမ့်မယ်နော်ကိုလုတ်တဲ့အတိုင်းကိုပြန်တွေ့လိမ့်ဆိုပါစို့အကုသိုလ်နဲ့တုံ့ပြန်နေဆိုသူများအသက်တတ်လို့ရှင်ကိုတတ်မယ်လို့ပေါ်လာတည်သူများပစ္စည်းမတရားယူရင်ကိုပစ္စည်းပစ္စည်းဟုတ်မတရားသိမ့်ခံရတာပြန်ဖြစ်သူတော်ဘာသမယာစောသားလို့ရှင်အ ਨੇ ဆုံးလူမုံများခြင်းဆိုတဲ့တုံ့ပြန်မှုကိုမိသားစုမှာအလားတူပြဿနာမျိုးဖြစ်လာ။လိန်ညာပြောဆိုရင်ကိုယ်ကိုမဟုတ်မတရားဆွဆွဲခံရမှုတွေကအစအပင်ငယ်ရဲဆိုတဲ့ဆင်းရဲဒုက္ခတွေနဲ့တုံ့ပြန်ဖြစ်။ဝိရိယဇေဝဆိုတာလည်းပဲကိုယ့်ရဲ့ဖြစ်လျက်ဘဝမှာအယူအနှံဖြစ်ခြင်း
အပင်ငယ်ကြခြင်းဆိုတာတွေနဲ့တုံ့ပြန်တာပဲဖြစ်တယ်ဗော။ဝိရစီဝါကရှောင်ကျင်လိုက်ပြီဆိုရင်အယူအနှံဘဝမရောက်ဘူး။အပယ်လေးဘုံမရောက်ဘူး၊လူဘုံ၊နတ်ဘုံအတိညာဉ်ရှိတဲ့ဘုံဘဝမှာအတိညာဉ်ရှိရှိလူလောကမှာပညာရှိပုဂ္ဂိုလ်မျိုးဖြစ်လာတယ်။ဒါတွေဟာကံကြမ္မာရဲ့တုံ့ပြန်မှုတွေလို့သူတို့ဆို။လူကသာလက်တုံ့ပြန်တာမဟုတ်ဘူး။retaliate ဆိုကံတရားကလည်းလက်တော့ပြန်တယ်ဆိုတာတတိထားကြရမှာဖြစ်။ဒါကြောင့်မို့မြတ်စွာဘုရားကဟောတယ်။ထင်ရှားတဲ့ဥပမာလေးနဲ့ယာတိတံဝပတိဘိဇံတာတိတံဟရတိဖလံကိုစိုက်တဲ့မျိုးစိတ်အားလျော်စွာအဲ့ဒီမျိုးစိတ်နဲ့အလားတူတဲ့အသီးကိုရတယ်လို့သူတို့ဆိုတယ်ယာတိတံဝပတိပိစံတာတိတံဟရတိပလကလျာဏကာရီကလျာဏံပါပကာရိစပါပကံကောင်းတာလုပ်တဲ့လူဟာကောင်းတာနဲ့တွေ့ရမယ်ကောင်းကျိုးရမယ်မကောင်းတာလုပ်တဲ့ပုဂ္ဂိုလ်ဟာမကောင်းကျိုးရလိမ့်မယ်အချိန်တစ်ခုသာကြွားချမှုရှိရမှာတော့တေချာပေါက်ပဲလို့သူတို့ဆိုဘူးယုတ်တည်းရဲ့ကြီးတော့ပြောင်းလဲဖြစ်သွားတာမဟုတ်ဘူးဆိုပါစို့မကောင်းမှုအကုသိုလ်တွေကိုလုပ်ပြီးတော့လူဘဝကနေပြီးတော့တရိစ္ဆန်ဘဝချက်ချင်းရောက်သွားတာမျိုးတော့မဖြစ်ဘူးပေါ့အေးဒီဘဝအဆုံးသတ်သွားလို့ရှင်ကံကြမ္မာတွေကစောင့်နေကြပြီမြတ်စွာဘုရားကဒီသဘောကိုကုသိုလ်တရားတွေဟာနောက်ဘဝကနေကိုယ့်ကိုကြိုးဆိုးနေတယ်ဆိုတဲ့အဓိပ္ပာယ်တွေကိုဟောတာရှိတယ်နော်ကုသိုလ်တရားတွေကကိုယ့်ကိုကြိုးဆိုးနေတယ်နော်ပုံညာနိပဋိက္ခဏန္တိပိယံညာတိဝါအာကတံစိရတ်ပဝသိံပုရိတံဒူရတောတုထိမာကတံဝိလနဲ့ဒေသသွားပြီးစိဘောဥစ္စာရှာပြီးပြန်လာတဲ့ပုဂ္ဂိုလ်တူကိုဆွေတွေမျိုးတွေကကြိုဆိုကြတယ်အဲ့ဒီကြိုဆိုသလိုပဲလူဘဝမှာကုသကောင်းမှုတွေလုပ်တဲ့ပုဂ္ဂိုလ်တွေကိုဟိုးကောင်းတဲ့သူအတ္တဘုံဘဝတွေကကြိုဆိုနေမှာသာဖြစ်တယ်ရှိကအသင်ကြာအသင်ဆိုတာလို့ကောင်းကျိုးချမ်းသာတယ်ကိုညှော်လင့်ပြီးဆောင်စားနေကြထို့တူပဲမကောင်းမှုလုပ်ရင်လည်းပဲအဲ့ဒါလို့ကျိုးဆိုးနေကြမှာပဲအဆိုးတွေကကျိုးတာအကောင်းကကျိုးတာဒီလိုနှမျိုးကွဲပြားချမ်းအဲ့တော့ဘုန်းကြီးတို့တွေတတိကြီးစွာထားပြီးစင်ကျင်တုံတရားနဲ့ကိုယ်တဏ္ဍာမှာတတ်နိုင်တယ်ဗျမကောင်းတဲ့စိတ်နေသဘောထားတွေကိုချိုးနှိမ်ပြီးကောင်းတဲ့စိတ်နေသဘောထားတွေဖြစ်အောင်ကျိုးစားကြရမှာဖြစ်တယ်ဟုတ်။ဘာကြောင့်လဲဆိုရင်ကံတရားရဲ့လက်တုံ့ပြန်မှုတွေရှိတယ်ဆိုတော့သိပြီတော့ကံတရားရဲ့လက်တုံ့ပြန်မှုတွေကိုကြောက်ရွံ့ပြီးတော့မိမိကိုယ်တိုင်ကအကောင်းနေလုပ်မယ်ဆိုရင်အကောင်းနဲ့ပဲတုံ့ပြန်ခံတာဖြစ်တယ်။အဲ့ဒါကိုပြောတာယာနိပုရိယာနိကရောတိပုရိသောတာနိအတ္တနိပတ္တိကိုလုံထားတွေကိုတွေးရလိမ့်မယ်လို့သူဆိုကလျာဏကာရီကလျာဏံပါပကာရိစပါပကံကောင်းတာလုပ်ရင်ကောင်းတာတွေ့မယ်မကောင်းတာလုပ်ရင်မကောင်းတာတွေ့မယ်ယာတိတံဝပတိပိစံတာတိတံဟရတိဖလံကိုစိုက်တဲ့မျိုးစိဓမ္မစိစိုက်ရင်ဓမ္မပင်ဓမ္မသီးတရစိစိုက်ရင်တရပင်တရသီးဒီလိုတဘာဝအတိုင်းကိုယ်တဏ္ဍာမှာဖြစ်ပေါ်လာမှာလို့ဒီလိုမြတ်စွာဘုရားကံချားနဲ့ပတ်သက်ပြီးဟောကြားဆုံးမထားတာရှိဘူးပေါ့။အေးဒါနဲ့ပတ်သက်ပြီးတော့သင်္ကန်းစာယူเสียဇာတကစတိုရီလေးတစ်ခုမှတ်သားကြည့်ကြရအောင်။ဇာတကစတိုရီအကောင်းဘက်ကပြတာကတော့ထင်ရှားလို့အဆိုးဘက်ကကံတရားရဲ့တုံ့ပြန်မှုတွေဘယ်လိုတုံ့ပြန်တတ်သလဲဆိုတာကိုလုပ်တဲ့အတိုင်းမကောင်းတဲ့တုံ့ပြန်မှုတွေလရက်တွေအကောင်းတဲ့ကတုံ့ပြန်မှုတွေကတော့ထင်ရှားပါတယ်။ကောင်းကျိုးချမ်းသာတွေရသွားတဲ့ဇလန်းတွေများစွာရှိတယ်ပေါ့။ဟုတ်ပြီ။ဒီမြတ်ဗုဒ္ဓရဲ့လက်ထက်တော်အခါကလာတော့ကောတမီပီကိုအုတ်ချုပ်တဲ့ဥတေနာမင်းဆိုတာရှိတယ်။သူဟာဒီစောင်းနဲ့ပတ်သက်တဲ့လိမ္မာကျွမ်းကျင်မှုစင်ကိုဖမ်းတဲ့နေရာမှာလိမ္မာကျွမ်းကျင်တယ်ဟဋ္ဌိကန္တဆိုတော့စင်တွေကိုညှို့ပြီးတော့စောင်းတန်ပေးလိုက်လို့ရှိရင်တောစင်ရိုင်းနေပဲဖြစ်ဖြစ်သူစီရောက်လာချာ
အိန္ဒိယနိုင်ငံရဲ့ထူးဆန်းတဲ့ဒီမန္တမန္တရာအညှို့ထက်တွေဟာရှိတယ်။အားလုံးကလားဇာကာအိန္ဒိယဇာကာတွေကြည်ဘူးတဲ့ဆိုတွေ့ကြလိမ့်မယ်။နော်ဘူးသီးသေးသေးလေးလိုပလွေတစ်ခုကိုမှုတ်လိုက်လို့ရှင်မွေးတွေဟာပြေးလာကြတယ်လေ။မှုတ်လိုက်တဲ့အတန်ကြာတာနဲ့မြေမွေးတွေဟာဝေးလံတဲ့ဒေသကကြားတဲ့မွေးတွေမှန်သမျှအကုန်လုံးဒီအတန်ရှိအောင်အပြေးလာရောက်ကြ။ထို့သူပဲအဲ့ဒီဥဒိဏမင်းကြီးကဟဋ္ဌိကန္တစောင်းတဲ့ဟဋ္ဌိကန္တမန္တန်အဲ့ဒီတချင်းမန္တန်ကိုရွတ်ပြီးတော့ဒီစောင်းတန်လေးပေးလိုက်တာနဲ့တပြိုင်နက်တောဆင်ရိုင်းနေဟာနားဆွင့်ပြီးသူရှိရရောက်လာချဆင်နေရောက်ညှို့တက်လို့ခေါ်တော့ဟောဒီညှို့တက်တာလည်းပဲအမျိုးဆုံးရှိအခုခေတ်မှာချင်ကိုက်တဲ့အရတေတာတွေမှာဆိုလို့ရှိရင်မီထွန်းထားလို့ရှင်ချင်းတွေကအဲ့ဒီအကုန်စုလာကြတယ်လို့ဆိုဒါလည်းညှို့ထက်တစ်မျိုးပဲပေါ့နော်အဲ့ဒီလိုဆင်းတွေကိုညှို့ထက်နဲ့ဆွဲယူနိုင်တဲ့စွမ်းရည်တတ္တိရှိတဲ့ဥဒိဏမင်းကြီးဟာကောသမိပြည်မှာထိနှံဆိုင်တဲ့အခါသူ့မှာမိဖုရား၃ဦးရှိတယ်တာမဝတီဆိုတဲ့နာမည်ပေါ်တာ၃ဦးပေါ့တာမဝတီဆိုတဲ့မိဖုရားမာခန္ဒီဆိုတဲ့မိဖုရားနဲ့ဝါတုလဓတ္တာဆိုတဲ့မိဖုရားဝါတုလဓတ္တာဆိုတာအုတ်စေနီပြည်ကသာဏပိစောတမင်းရဲ့သမီးအဲ့ဒီသာဏပိစောတမင်းရဲ့သမီးဝါတုလဓတ္တာမိဖုရားနဲ့ရတဲ့သားကိုဗောဓိမင်းသားလို့ခေါ်တယ်ဗောဓိမင်းသားအဲ့ဒီဗောဓိမင်းသားကိုသူ့အဖေကမြို့သားအဖြစ်ဘက်ခတိုင်တုံသူမာရခိရမြို့ပေးလိုက်တယ်အဲ့ဒီမှာသူကမျိုးစားဘဝနဲ့နေထိုင်နေပေါ့အဲ့ဒီလိုနေထိုင်တဲ့အခါသူတုမာရခိရမှာသူကဒီမင်းသားချမ်းသာကြွယ်ဝတော့သူဘာလုပ်လဲလို့ဆိုသူများနဲ့မတူတဲ့လှပတဲ့နန်းဆောင်ကြီးတစ်ခုကိုဆောက်လုပ်တယ်မြန်မာရာဇဝင်ထဲမှာလည်းပဲရွှေနန်းကြော်ရှင်ဆိုတာရှိတယ်သူများနန်းဆောင်တွေနဲ့မတူအောင်လှလှပပကြောကြောရှင်းရှင်းနဲ့ဆောက်တဲ့နန်းတော်ကြီးမှနေလို့သူ့ကိုရွှေနှန်းကြောရှင်းလို့ရာဇဝင်ဆရာတွေကမတန်းတင်တာလည်းရှိခဲ့အဲ့ဒီဗောဓိမင်းသားဟာသူတုမာရကိရမြို့မှာဒီကောကနုဒလို့ခေါ်တယ်နီရဲနေတဲ့ကြာဖွင့်ကြီးတရံဒီဇိုင်းဆွဲပြီးအဲ့ဒီခေတ်ကလည်းဒီဇိုင်းပညာရှင်တွေရှိတာပေါ့ဆောက်လို့ရေးအဲ့ဒီမှာဒီဇိုင်းဆွဲပြီးဘသူနဲ့မှမတူတဲ့ဒီဇိုင်းအစ်စ်ထုတ်ပြီးတော့သူနေတဲ့စံနှန်းကြီးကိုဆောက်လုပ်တယ်။ဆောက်လုပ်တဲ့အခါမှာစံနှန်းကြီးပြီးသွားတဲ့ဒီမင်းသားရဲ့ရှင်ထဲမှာဖြစ်ပေါ်လာတဲ့ jealousy ကဘလောက်ဆိုးတယ်လဲ။ misery ပေါ့လေ stinginess လို့ခေါ်တယ်။ကိုမှရှိတာလို့သူများကမရှိစေချင်။အဲ့ဒီ misery ဆိုတဲ့ဝန်တူတဲ့စိတ်နေသဘောထားကဘလောက်ထိအောင်ဒုက္ခပေးလိုက်တုံးဆိုဒီဆောက်လုတဲ့တသမားဆရာကြီးပညာရှင်ပေါ့နော်ခုခေတ်ဆိုလို့ရှိရင်ဆောက်လုတဲ့ architect ဘိတုကဆရာကြီးနောက်တပြည့်လူတွေကသူ့နန်းဆောင်ကိုအားကြပြီးတော့ဒီဒီဇိုင်းကိုအတူယူပြီးတော့ဆောက်ခိုင်းမှဆိုလို့သူ့နန်းဆောင်လည်းပြီးရောအဲ့ဒီဘိတုကံဆရာကြီးရဲ့မျက်လုံးနှစ်ဖက်ကိုကန်းအောင်လှုပ်ပြလိုက်တယ်။ဘလောက်ရက်ဆက်တယ်ဆိုနောက်ထပ်မဆောက်နိုင်အောင်လို့သူဟာရက်ဆက်ကြမ်းကြုတ်သူတယောက်မျက်လုံးနှစ်ကွင်းအလင်းမရအောင်သူဟာလှုပ်ဆောင်လိုက်တယ်။မျက်လုံးဖောက်ပြလိုက်တယ်ပေါ့နော်။ရည်ရွယ်ချက်ကဘာလို့ဆိုရင်သူနန်းဆောင်လို့တခြားနန်းဆောင်တွေကိုဆောက်ပေးမှဆိုလို့အေးမျက်လုံးနဲ့ဖြတ်လိုက်တာတော်သေးတယ်။တပ်ပစ်ထားမျိုးလည်းရှိတတ်တယ်။နော်။တပ်ပစ်ထားမျိုးလည်းရှိတယ်။အဲ့တော့မျက်လုံးဖောက်ရင်တော့မျက်လုံးပြက်တာရှိမှာပေါ့နော်။တပ်ပစ်ရင်တော့လူကသိမှာပေါ့။မြန်မာလူမျိုးတွေရဲ့လွဲမှားနေတဲ့အရာတစ်ခုရှိတယ်။ကိုယ်ချောင်းတစုံတယောက်လက်ကျိုးချီကျိုးဖြစ်သွားရင်ဝတ်ပါလိမ့်မယ်။ဒီတရိษံလေးကချီကျိုးသွားတဲ့ငါကြောင့်ဝတ်ပါမှဆိုပြီးတော့တပ်ပစ်လိုက်တယ်။အသက်ပြင်သူကဝုတ်ကလွတ်တယ်ထင်တယ်မဟုတ်ဘူးအသက်ခံရတဲ့ဝုတ်ပါမှအဲ့ကြိုင်ချီကျိုးတဲ့ဝုတ်နဲ့လက်ကျိုးတဲ့ဝုတ်နဲ့အသက်ခံရတဲ့ဝုတ်ဘယ်ဟာသက်သာမလဲထင်လေနော်
ကိုကဒီကိုကြောင့်ခြေလက်ကျိုးသွားလို့ရှင်မေတ္တာတရားထားပြီးတော့သူ့ကိုပြန်လေးကုစားပေးဖို့လားရှိတယ်ပေါ့အဲ့ဒါလို့မဟုတ်ဘဲနဲ့ခြေကျိုးသွားတာငါလည်းခြေကျိုးကြီးနဲ့ဖြစ်နေတော့မှာပဲဆိုရင်လူကနေပြီးတော့ချွတ်လိုက်လို့တေသွားပြီဆိုရင်ကိုဟာအသက်ခံရတဲ့ဝကြွေးပါပြန်လူကအသက်ခံလို့ဖြစ်အဲ့တော့လွဲမှားတဲ့အတွေးတွေတခါတရံလူအတိုင်းဝိုင်းနေမှာရှိကြပေါ့အတိုင်းဝိုင်းနေမှာရှိဒါကြောင့်အဲ့ဒီလိုလွဲမှားတဲ့အတိုင်းဝိုင်းအတွေးတွေမရှိဘူးမတမ်းမအရေးကြီးမတော်တဆဖြစ်မိသွားလို့ရှင်စေရနာမပါလို့ရှင် intentionally မဟုတ်ဘူးဆိုရင်ကံတရားကကိုယ်ကြောင့်ထိခိုက်သွားပေမဲ့လို့ဒီအကုသိုလ်ကံကကိုယ်နောက်လိုက်မှာမဟုတ်ဘူးသမဝတီတို့အမှုရှိတဲ့ဒီမောမမိတ်တန်တွေဟာတခုသောဘဝမှာရေချိုးရင်းကနေပြီးအမတန်ချမ်းတုံလာတဲ့အခါရေစိတ်မှာရှိတဲ့ခြုံမုတ်ကြီးတစ်ပုဒ်ကိုမိတိုက်ကြတယ်မိတိုက်တဲ့အခါအဲ့ဒီခြုံအောက်မှာပိစိကဘုရားမထေရကသမဘဝင်စားနေတာတိတ်တိတ်လူမမြင်အောင်အဲ့ဒီခြုံကြီးမိလောင်သွားတဲ့အခါသူတို့ဘွားကနေပိစိကဘုရားကြီးပေါ်လာတော့ဘရင်နန်းတော်မှာကြွလေးရှိတဲ့ပိစိကဘုရားကြီးမိရှုလို့ပြန်တော်မူသွားပြီးငါတို့တော့မင်းပြစ်မင်းတန်တင်တော်မှာပဲထင်းနေရှားကြရှားကြဆိုပြီးတော့ဟိုကတေတာမမဟုတ်တာတမဘဝင်စားအဲ့ဒါထင်းနေနဲ့ပုံပြီးမိတိုက်လိုက်တာအဲ့ဒီကြတော့ကံဖြစ်သွားစေရနာဆိုတဲ့လေခုနတော့ငါမတော်တဆဖြစ်တာမျိုးဟာအဲ့ဒီအချိန်မှာရှောင်ကျင်လိုက်မယ်ဆိုရင်ကံမမြောက်ဘူးသူတို့မိလောင်မှုသာဖြစ်ပြီးကံမမြောက်ဘူးတမင်မိပုံတိုက်တဲ့အခါကျတော့ပိစိကဘုရားကတော့ဘယ်သေးမလဲတမဘအတွင်းမှာမိလောင်သွားပြီသူတို့ကတော့မိလောင်ပြီးတော့အယိုးတောင်ပြာကျသွားပြီလို့ထင်ပြီးပြန်သွားကြတယ်နောက်တည့်ရက်မနေ့ကျတော့နန်းတော်ကိုကြွလာတယ်အဲ့ဒီလိုကံတစ်ခုကိုကျွလွန်ခဲ့တဲ့အတွက်ကြောင့်တမဟုတ်ဒီဘုရားမှာလည်းပဲသူတို့ဟာနန်းပြတ်သက်မိလောင်ပြီးတော့သိဆုံးသွားကြကံကြမ္မာဆိုတာကိုကတခါလုတ်ပြီမဲ့လို့အချိန်ချင်းခံစားရတာဘာကြောင့်လဲတစ်ပင်ကကိုစိုက်တုန်းကဒစီတဲစိုက်တာအဲ့ဒီဒစီတဲစိုက်တဲ့တစ်ပင်ကတီးလိုက်တဲ့အသီးတွေကြတော့ဘလောက်တီးအများကြီးတီးတယ်လေတဲပင်တစ်ပင်ဆိုထောင်ချီတီးတယ်နှစ်တိုင်းတီးနေမှာဆိုတော့ကိုစိုက်တာဒစီဆိုရင်အများကြီးရအဲ့ဒါမျိုးလိုပဲကံတရားဟာကိုလုတ်တုန်းကစေရနာတွေမြောင်များစွာပါသည့်အတွက်ကြောင့်စေရနာတစ်ခုကံတစ်ခုနဲ့တွက်လိုက်မယ်ဆိုရင်မြောင်များစွာခံကြရတာဖြစ်တယ်ပေါ့ဒီလိုသဘောမျိုးဆိုလိုတယ်ပေါ့အဲ့ဒီလိုကံကြမ္မာတွေဟာစေရနာနဲ့လှုပ်ရင်တုံ့ပြန်သွားတတ်တယ်ပေါ့အဲ့ဒီဘောဓိမင်းသားဟာအလွန်ရက်ဆက်စွာမျက်လုံးတစ်ခုဟောက်ထုတ်အဲ့ဒီအကြောင်းကိုယဟန်တန်ဃာတွေကကြားတဲ့အခါမျက်စောပြသွားလျှောက်ရှင်ပြာဘောဓိမင်းသားတော်တော်ရက်ဆက်တဲ့လူတစ်ယောက်ပဲသူနန်းတော်ကိုဆောက်လုပ်ပြီးတဲ့ဆောက်လုပ်ရင်ဘိတုကာဆရာကြီးမျက်လုံးကိုဖောက်ပစ်တယ်လို့သတင်းကြားပါတယ်ဆိုမြတ်စွာဘုရားသူဟာခုမှရက်ဆက်သူမဟုတ်ဘူးအတိတ်ဘဝတုန်းကလည်းအလွန်ပဲရက်ဆက်တဲ့ပုဂ္ဂိုလ်ဖြစ်ခဲ့ဘူးတယ်ဆိုပြီးမြတ်စွာဘုရားစာကြောင်းပြန်ဟောခဲ့တဲ့ဇာလန်းလေးတစ်ပုဒ်ပါသင်္ကန်းသာယူဆရာပဲဖြစ်အဲ့တော့ဒီဇာလန်းလေးကိုကြည့်မယ်ဆိုလို့ရှင်လူတွေဟာရက်ဆက်တဲ့နှလုံးသားရှိတဲ့ပုဂ္ဂိုလ်ဟာကိုယ်ကိုယ်ကိုမပြင်ဘူးဆိုရင်နောက်ဘဝမှာလည်းရက်ဆက်တဲ့ပုဂ္ဂိုလ်ပဲထပ်ဖြစ်တတ်တယ်ပေါ့နော်ထပ်ဖြစ်တတ်အဲ့ဒါကြောင့်မလို့ဇေယိုက်ဆိုးတွေရှိရင်ကိုယ်ကိုပြင်ဖို့လိုအပ်တယ်အမိုက်မျိုးတွေဟာဇေယိုက်ဆိုးကိုမပြင်ဘူးဆိုရင်အမိုက်မျိုးတန်တရာနဲ့ပဲသွားမှာပဲဒီလိုဖြစ်တာပေါ့အဲ့တော့မြတ်စွာဘုရားကဟောတာလွန်ခဲ့တဲ့ဘဝတုန်းကမြတ်စွာဘုရားရဲ့အလောင်းတော်ဟာတကယ်တူပြေမှာထိတာပါမောက္ခလို့ဆိုရဲအယက်မျက်နှာအယက်လေးမျက်နှာကလာရောက်ပြီးပညာသင်ရတဲ့ကျောင်းသားတွေကိုပညာသင်ပေးတဲ့တကယ်တူဆရာကြီးဖြစ်ခဲ့ဘူးအဲ့ဒီအချိန်မှာပါရမတိမျိုးကဘယင့်သားတော်မင်းသားဘယင့်တွေကသူတို့သားတွေပညာတတ်ဖို့အတွက်တကယ်တူပို့ချတထေးတွေကပို့ကြတယ်ပုံပုံနာတွေကပို့ကြပဇံတန်နိုင်တဲ့ပုဂ္ဂိုလ်တွေကဝေးလံတဲ့ဒေသတက္ကသိုလ်တွေပညာသင်ပို့ကြ။ဒီကနေ့ခေတ်မှာလည်းမိမိတို့သားသမီးတွေ
ยามาปีเรียกเด็กตัวดีๆปู่ยงเนี่ยมันก็หนังงานยาเรียที่เอาปู่จ้าที่เราเปลี่ยนยาเต็มหัวปู่จ้าเอรุลูกปู่เรียกเขาที่บารันนตีกันลาเรียเมน่าฮะตุ้มยานเนี่ยมันดูบุตัวเยสเซจันชกเตะอัตินทรานีตัวมาชีตัวเย่เอ็งก็ยกชีเนาะเยสเซแม่ปงทรานคุกเลยเว ลุยเอ็งก็ยกชีบีโร่ฮวาจาราดิชีเนาะนักข่าวยิงป้อนเองน้าว่าจันจุดเดียมาเลยว่าสู้เฮาละเมาละเราไม่ตีหูเนาะนักข่าวป้อนเลยลุยจันจุดเดียที่เราสู้เลยเนาะพี่ว่าจ้าเอ็งลุยตัวเอ็งก็ยกกูชีบีโร่จันดังเยสเซบีโร่อันนั้นจันดัดเดียสิ่งนี้ตัวเราเลยตัวมาชีเอ็งอะไรกูที่ตาบ้องก็เสียใจกัน อาเกะขับบีโร่อ๋อที่เมน่าเอเดนมานั่นลงนาเยสเซจันจูเด็ดเด็ดนั่นลงนาเยสเซตุเยสเซเด็ดนั่นลงนาสิเด็ดเมน่าดาวิจามุลตู้มาจุดเด่นบีโร่สมาอวาระปีมาเวสุตู้อะทูสเปเช่สมาสกาวเสียจีกับเบียวจางเกลาริยามาด้าเสกาวเสียจีกับบาเบียวเดลเลสุ เมนาโกอุติปิโรตุโกสมะนายีตานิสังปวิตะบังพิมัตตาโอพิมัตตาเมนาลีเจดีอมยมุนะที่เชติฮะยาตะปังโลมาอมิลีเนเดนายีตานิสังปวิตะบังทาทาวระโลมาอมิลีเน ปารีรุ่งสุนเขมันเส้นนั้นยิ่งจำหูสุราเลยทาวรามหูเลยเขมันเบียงขัดติงกินยิ่งบีเอซีซีในใดในเบกินยังกว่าเช่นนี้เลยสุราเลยทาวรามหูเลยตุเบกขันซาเซียต้าเซียรีปอบีตายาวาพิโอนี่เลยสุราเลยทาวรามหูเลยทาวรามหูตุขัดดา กูเช่นนั้นเช่นสิเช่นนั้นเช่นสุราเลยทาวรามหูแล้วลูดิเอาเย่บัวฮะเส้นเบี้ยนี่ละทาวรามหูฟูลุสุลุเลยแต่ดูเว็บเช่นพี่ยังเวลูดิเรบุกุริเลยังเวก้าวเนกาก้าวเวมก้าวเนกามก้าวไซบิโอยลูดิเรบุกุริเลก้าวเนกาก้าวเวมก้าวเนกามก้าวเพย์ยามะทาวรามหูลูเย่จำมาเยสุรายอทาวราหูเกล้าจำมาเรกามาเรมจำมาเรกามมะมา ดีลุสิปรูมะทาวระเชนิกองตะคุยานัยนะมหาภูสุระเขาเนี่ยมาสวดต่อองเสียยี่อสมะอัตถิสีมาอหุตัมปะมงโลกุตานามะเสมาปีมูริเสมาปีมูริกงสงตัวลุเสมาปีมูริยาวนาบิสุรมะยินดีเลิกะ เชื่อมกายมีและมกายมีมันพิเศษเนี่ยตรีท่านนี่ลุสุลุเรเนาะลุเรียอโซนเนี่ยด้วยวิสุเรขจามาเชื่อมกายมีและมกายมีหรือพิเศษก็ที่เราพิเศษเด็ดก้าวซานนี่เรียเชื่อมาเราเมฆก้าวซานนี่เรียเชื่อมาก้าวยันลูกบุเมฆนี่เรียทุกข์ขายาวิสุรมาอมรีต้องด้วยมียาวด้วยหัวรีด้วย ดูข่ายาวปีสุรมากุดูลบุเรตติยาลาดัดเดนเนาะเอรากุดูสรามเยรันโลสวัสดิ์ปุ่มุนเล่นเนี่ยพี่ว่าไม่สวยเมริกาเช็คกันเราเลยลูกกินสายโยกาฟูดสตรีทยาวเนบีชาวลาเวคานเราไม่สวยเชื่อมกายมีเล่มกายมีพี่ก็ไอจ้าไอจ้ามาเก้านั่นลูกผู้สิบวันซาลาจ้าดิลูกเอรันลูกมาพิเศษยาบุขณะกุศลอาเชมีวิโยกาเวรนาสวยยาวลาไหน ฉันนาเรยโยกเกเนสุราทาวรามหูเรจำมาดีเรเชยมาก้าวนาเรลงเรือดวงเดียวดูสุลุเรเนาะนายเดนนิสสันปวิตรที่เช่นเดียทาวรามหูเอริลูทาวรามมาบินเนลูก้าวเนเชนีก้าวตะคุลมยอกตัวบีสุเรเชนจารมาเชื่อมกายมีและมกายมีด้วยเวไม่มอระเนียวมาพิเศษเนี่ยพาเนอุบมาดูร้องสิ เป็นนักปลาวัวตากระติว่าไม่สิเป็นเรื่องตัวเรื่องข้ามาก
กูสีลาเร่พองกูสีลาเร่ลีกูสีลาเร่เต็มหมดเพี้ยตัวเดือดเลยเช่นนี้โซเน่จูมิโซมาเชื่อไหมกันมีเดี๋ยวมันกันมีดีเพี้ยแต่เดี๋ยวเอเร่ลูกมาเพี้ยสีเน่โซบีร์โซมาดากะที่ตาบ้ามองกันเสียงเงียบโซมาบีร์กันจะมาเย่ต้องเปลี่ยนแต่เด็ดบ่กูยศวิยาฮอดเดือด ยานิกรอดิปุริโตดานิอัตตนิปัตติกุลุทารีกุกุกุเปลี่ยนด้วยเลยไหมรีแอคชั่นละครกุลุทากุกุเปลี่ยนอะไรเดียดีกุสิเปลี่ยนยาวละออสเตรเลียมาออสซีโลกคอจาร์ออสเตรเลียนั่งมาอบอริจินีโลกคอเลยที่มูลาจอนเนลูดาริชิ มูลาจอนในลูดาริอบอริจินีสไอ้บอริจินีตัวนี้เล่นนั่นตะคุชิบูมเรนโลคอร์ข้าก็คอร์ไอ้เราเปลี่ยนอะไรลูกศิษย์ไอ้บูมเรนก็สิบยันยาวละยันยาวละพันยาได้ตัวเนาะพันดัมมาพันได้ก็เปลี่ยนตัวกับไอ้บูมเรนส่วนเล่นนั่นลูกเว้ยกันจะมาหาเลยเว้ยก็สิบยันยาวละแต่เดี๋ยวดีรู้สุด ยานิกรอดีบุรีโตดานิอัตตนิปัตติตุมยาสุบีกัวลูกทารีอยากุปมาลาด้วยเลยไหมลาด้วยไหนเนี่ยสุบีกัลยาณกาลีกัลยาณปปะกาลีสัพปะกันยาริตังเวปเทวีสันดาริตังฮัตเดบลังกูไซเดมิโอซีใจอดีกูยาดโล ก้าวหน้าลุยก้าวยุยยาเมื่อก้าวหน้าลุยก้าวยุยยาเมื่อสุดเลยการจะมาเย็นเล็ดดงเปียงหูดิการเดียร์เย็นเล็ดดงเปียงหูดิชีเรสุรากุงานเรื่องตรีท้าวดุตู้สมะอวารเปิดเลยอ๋อแล้วสมะอวารเปิดดุเปียงยันตันดุเปียงตัวเรกค่ะหัวใจเรกค่ะตู้เต็นลาเรกเปียงยันยันดิวเปียลพากันเล่าเด็กเปียงยี่กันตู้ ไม่เหมียวเลยที่นั่งอยู่สักครั้งสิเอเชียเมียนาบัวกันนี่พี่เราเนาะพากันยิ้มชี้เลยคำว่าตัวเมนโซยาสับเชิดเมนโซยาสับเชิดอ่ะตัวเองมาดูเอ็นดูมาเชิดสุราลูกตัวเองจำเป็นเพราะให้กันเลยตัวลูกเว้ยเส้นเดียวว่าราจิงอ่ะจันทร์เนี่ยเยสเซ็ตเลยจันทร์เข้มแข็งแล้วตัวบ้าจันทร์ยังพี่เราสุราชิเชื่อไหมนี่ จนเราเล่นเล่นสิเลยพิเศษสารเลยพิเศษเนี่ยเสียงอะไรก่อนที่สบู่ได้จะจงลงมาสิเลยแต่งบีเรกูเล่บีเราเต็งยาเอาได้ไข่ลุยอยู่เต็งเลยสุดตัวจำบีเรได้อีกครั้งไปยังบัวกูยาเจมต์แต่งบีเรกูเล่เล่บีเราเต็งไปได้เต็งไปได้อะไรเขก้าตัวเราเต็งลุยาสิตัวเรมีอุปยาบ้าง กินเดียวอันไงเลยดีปะพี่เนี่ยโอโซเร่ที่นั่งมองจะท้องสิเร่ไอเราไม่มองจะท้องตัวพันสิบีร์อะกงโลอาณาบุลุยบีร์ยาสิจ้าไอริมาเราส่งตะคุยเจนี่ได้พยายามลองที่ตาบ้ามองค่ะเสียจีนี่ใช่เนี่ยแต่ก็ตัวพี่หัวตัวเราไม่ได้ยาเดียวเราส่งเจนแต่ก็ตัวพี่ก็เต็มหมดตัวเลย ตัวเรกคำแต่ก็ดูบีก็ที่ตาบ้ามองก็เสียจีเนี่ยที่อาจารย์ยังก้องเนี่ยปกุรีเลยลงยงสิช่าอ๋อเชียนดูดีมาได้ใครเนี่ยองค์สิมันสอยทาร์ได้ใจยังขันไม่มองจะทำไว้บีรอดได้บีไม่รู้มาเอาเมียมมาเอาเมียเนี่ยข้าจะที่พระนเรศน์ที่เมนาบัวก็ลาเรที่เบีย เขงามีน้ากะยังไม่นี่ออกมาตัวสังขารเลยสังขารชาบีตัวเย่จำเป็นเพราะให้จิ้วขอบีอบเยอะเลยดูที่มาได้เนี่ยละจันนาเรียติอักเข้มเชียวปกติแต่ก็ตัวบีได้รู้ทุกเมียนายมุ่งเพื่อนเลยพาลูกยังก้มเลยสุรอจำเป็นอะไรหรือเปล่าเลยลองเยสเซ็ตเอ้ยเอ้ยเนาะนั่นเดียกูยิ่งชีวะเพื่อนสกรีไฟล์เราไหม อากูพันธะเลยเมนี่จะทำสิตัวรู้ยังมีเรื่องนี้กูพอกพอกปีเลยขาดใจ
Jin wo kwe bi, turu ye, na lo nari, a deri, a ure ne, shipu so mu lo jam. Lu yai ni ye, sen la, ai dame shi, shi rong re, no? Sakri bai lo de sura, ari dwa. Tap shapiro, yipu so mu. Eri lo yipu so ye, a lo ra gu ne, turu lo jin ne ha. Omien lay me lo, so bi lo, lo jam. ทีนี้เข้ามาแล้วเนี่ยเดี๋ยวเนี่ยไต่ๆลูกนี่ต้อยอะไรมาสรุปว่าสิณเส้นทวีอเยสัตถารุจัตเนี่ยทวีรปูโซภิรไต่ทารุถ้าอยู่ฤทธิ์สิคณิกะมาดูดิโลปูโซปัตตมุลุบปีได้ครั้งจังตรุตรุลุบขึ้นเนี่ยลุบลุบฤทธิ์สิจ้ะณสุราแล้วอก้องนี่หมอบผู้ลูกนี่โลเว้เนาะโซได้อก้องสิโซได้อก้องก็ตบอจาก้องจามาบ่ ลูกโซ่ชีตลูกนัดโซ่เลยชีตอ่ะเว้ยไอ้เนาะไอ้ลูกจังสีพี่เนี่ยครับเด็กจะใส่แต่อู้เชงก็ขอด้วยมัดแต่แม่ขอพี่เนาะไอ้ด้วยเนี่ยมาดีแล้วหุ่ยตัวมาอาเก่าเนี่ยตัวมวยชาเลยแล้วหุ่ยจอยดีเทอร์มันท้าท้าพี่เนาะไอ้ที่เป็นยังไงเว้นลายอ่ะแต่ขาเนี่ยแล้วหุ่ยตัวมาไม่ต้องใหญ่ชาเลย ชาบีมีลงทุกไปคุยเอร่าดีเนี่ยลูกจะท้องเม้นจะท้องตับยิบตับยิบมีเอร่าดีเนี่ยเช่นนับปุ๊บสอบยาลงนี่ทุกอยู่เช่นนับปุ๊บสอบเช่นนับปุ๊บสอบบีตัวใจเว่เอาไม่ยากสิบบ่นัดเทนเนสว่าสุดเอร่าลูกเยี่ยเยี่ยสั้นๆที่ลูกลุกปีเด็กครับน้าสาวจริงชูบ้านเนี่ยอันนี้เนี่ย เมื่อเช้าผมตั้งไปยืนนับปูโซบีสิสิสมองดีบีโร่แต่ก็ตัวพี่จิ๋วไหวบีโร่เสร็จทั้งเลยครับพี่ยังกูเลยเซนซีบีโร่เชื่อกับบาลาโร่เอรีแต่ก็ตัวมิวส์พิลูจีเด็กของฮะตัวเดียวเพื่อนเมียตัวสีดันนั้นมันมันลาบีพี่ยังยี่เอ็มยันลงเด็กเพื่อกูสวยทุกตัวเนาะเช่นเช่นแม่ตัวกันจิมาร์กต้องเปลี่ยนอะไรด่า ตัวเองมีลงมือเอ็มดามาจีมาเรบลูจีดีกว่าใจเองเมื่อดามาจีมาทว่าใจเนี่ยกองเนี่ยตัวสีลาเรบตัวหาเจ้าแม่พ่อเยอะเส้นยี่สิบโลเจ้าจีนี่เรียกใช่ไหมมีเล็บพ่อพ่ออยู่ตัวตัวเองเลดเดจีเนี่ยกอบีโรมีลงด้วยเพื่อพ่ออยู่ตัวตัวเองตั้งเองเนี่ยเอ็มดามานาจีน่าเรียกคำตัวนี้ต้องกันจะมาเยอะต้องเปลี่ยนหมดจ้ะตัวหา เราดังเราเปลี่ยนไปหรอเอริยังไม่ออกมาเปลี่ยนไปหรอโยกาวีระนาวเอาอีซีตมาหรอซีกูบุลูกนี่เรื่องเชื่อมาเป็นเรื่องลำบีเอ็ปโยเอ็ปนี่เรื่องเชื่อมาเป็นเรื่องลำบีหรอที่ยันลุยยันลุนจะเผ่พ่อทุกข์ขานายอะไรทุกข์เขาขันสานี่อะไรเชื่องั้นจะกล่าวว่าเต็มไปหมดมา อธิการทุกองทราบอยู่อายุว่าชีลาชีลาวิเอริมาซาทราบอยู่ไอ้เงี้ยก็ไอ้เรื่องอายุก็ลดชาเลยไอ้เรื่องอะไรชนเท็จนี่ล่ะไอ้เรื่องอายุลดชาเลยเด็กอายุอ่ะจันเนตุมีลงเตะเรจีเวนไซเดอ๋อไอ้เราตัวมีลงนับเพื่อสลบไปไอ้เรื่องจารมาตุเสียจีเอสมาสกังเขาเนี่ยมาปอลาร์เลยมีมาเยสเน เมนามเยสเลเนมจันดานเลเนอันไหนมจันเลเนยานิกรอติปุริโตตานิอัตตนิปัตติตุมยาโกลโลโลเชนเอริตุมยาโลกายาเดลูโคตรามาพิปอลาเดเดตุมยาโกเยสิกาอองโลเยโกเลเยสิกานาราเดสุเรสมาสกาวเปียนบีโรเอชะลมาตติยาบิยูจูมมยาไซจิตเงเนงูจุยบิ เราสมะนั่นเราเลยพยายามยาวยาวหูเราสมใช่ไหมตัวมีเบียช่อช่อลาลาลีตัดที่ยาลูกยัยสั่นเลยเนี่ยงาเราไม่มียาเราหูงาไม่มียาเลยงาไม่มียาเราหูสมวันเนี่ยเชื่อเว็บดีเนี่ยมาเวตุหัดที่สองตัวเป็นยังไงเรื่องที่สองตัวอยู่จันเนตตัดที่หาเกษตรกรยาพิเศษตัวเบี้ยกุมยาอาลูกมาไอ้นามาพิวพิเอพิวเว็บพิเศษตัวตัวหา
ကံကြမ္မာရဲ့တုတ်ပြတ်မှုခံလိုက်ရပြီအပင်ငယ်ရဲ့ကိုကြာရောက်သွားတယ်ဆိုပြီးမြတ်စွာဘုရားကတင်ငန်းစာရှိဖို့အတွက်ဖောရိမင်းသားဟာခုမှရက်စက်တာမဟုတ်ဘူးအဲဒီတော့ကလည်းပဲမျက်လုံးတွေလူတစ်ထောင်ရဲ့မျက်လုံးတွေကိုဖောက်ပြတာသူပဲအဲဒီတော့ကလည်းဒီလိုရက်စက်တဲ့လှုပ်တွေလှုပ်လို့သူကိုယ်တိုင်ဒုက္ခခံရတယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားပြန်ဟောတယ်ပရောဟိတ်ကဒေဝတ္ထ
ấy bảo hòa sơ ra, tăng đây là gì đấy mà, chung tuệ này là để bảo hòa đi ha, thọ khát tết xa đi về, ấy đi bảo hòa gục chia sẻ ra để trần na gạ tâm uri à tết xa về, ấy đi tâm uri à gục phê sanh này mà, thọ khát ni ro ra sơ ra, nay bằng ngô yam áp chế đấy, nay bằng nhà chơi chung đi à, thọ khát tâm uri à gục phê sanh này nào, mấy cái sự ba chân đi à về phía đấy luôn. Giang đồ điều tiếng Anh là giáp bộ đệ, căn chế mà yết đúc biển đệ vô địa điều, hỏi đi xa đệ cả mà, vì na ta khả sự sẹo, hóa cha số mà rồng về làm sẽ thế, đa chẳng ngủ, đi ăn chè khen từ ra xem bây đã bao nụ, mi mi được, đi xem biểu lộ nề đệ căn đệ hà đi ha, câu này số năm mươi sáu đệ cả mà, câu ngà lê về, câu này đúc biển mưu rin là ra đệ. Số à lệ số này đông biển đất đấy số đấy, căn đấy ai vậy đông biển trên tàu bao hoa cũng, đi đi cha cha lên này sinh ra bi, đủ đấy đủ à, số căn đấy vậy đông biển mù, lấy đông biển mù mà khăn gia yao, đủ đấy đủ à, số đấy cũng xong xa lụ, câu này cứ đồ đi ai đi cứ đà lên, chú cha cha yao mà phải đấy lụ, xoay miệng đấy tự đi đi à, sinh nhân đông nhắm chân nhắm chân. Chú ra át thông nai nhạc bá dê khôn đà đi. Mít đá bố yá. Tát đá vá miá xóa. Thí yán quá. Chán đá dạ bá dê. Tát đá vá miá xóa. Thí yán quá. Chán đa dạ vá dì Vít đá yi chán Tông ngạp chán Hình chán dạ vá dì Vít đá yi chán Tông ngạp chán Hình chán dạ vá dì Thế sĩ chán mà Sĩ chán đa Lúya sàn đa kì bà dì Lúya sàn đa kì bà dì Thế sĩ chán mà Sĩ chán đa Lúya sàn đa kì bà dì Lúya sàn đa kì bà dì Hồ lăng đa tư khá bình ngay xa Mít đa bó ni dư tình ngay mà Manodara di tavi tam pawa yandu tu kandaka Mitta pouni du tingama Subhambu ap mitta hu yam yu pa wien Vila minni yam yin shayyum bong song ya jinyo Tavi tam chime otong lozom ya swa tatwa dui Manodara di mimya psusin ichi lindi yisim pi tin sinalodi hudo ye ayni adrenan Dukha Vingata Sintavara Ibyachita Daya Pwennan Channa Dukha Dihudo Kumudra Chavandudi Ponlanda Vanta Shumyu Vomong Luliye Chinyu Vajyong Pupunya Kondi Phyve Dukha Naka Le Aung Le De Yoshe Timbyan Piri Dihudo Yanandudi Pawayan Dukong Swamadvi Chainayvi Nija Vase Kondati Jenisnya, dia lulusan mibah zumiane, lulusan bibi roi, luaranmu suzurogo, sahunya caya empat baliknya. Lulusan ini mian, siaro piatan, asas soal luaran ayam dua, siaro piaji, kabiya karaka apa, uang tema, sahunya bibah yang, lisa soal penjara baliknya. Uzwa,
ယနေ့ညတရားအလူရှင်မိသားစုများဖြစ်ကြသောမန္တလေးမြို့84လမ်း36လမ်းကြာနေဦးညွတ်အေးဒေါ်ကြည်ရင်နဲ့တာသမီများမေတ္တာရွှေဆိုင်မိသားစုတို့မှာသင်္ကန်းချင်းနဲ့ဓမ္မပူဇာလှူဒါန်ွေကျပ်30လှူဒါန်ပေးရန်ဖြစ်ပါတယ်ခင်ဗျာ နှစ်ဖက်မိဘများကိုအမှုထားယူဥထွန်းထွန်းဒေါက်တာတင်တင်မြင့်စိမ့်ပွင့်တဲ့ကြောင့်မြတ်မိသားစုတို့မှာသင်္ကန်းတွေးဆောင်တဲ့ဓမ္မဘူဇာ၅သိန်းလှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ နှစ်ဖက်မိဘအကူအမများကိုအမှုထားရွေသူတမမဏိဇောတာတော်ရဦးအောင်နိုင်ဆွေဇနီးတိရိသူတမသင်္ကီဒေါမြင့်မြင့်နွယ်တာမောင်ဟင်းသူမောင်ငင်းခန့်ကျော်တိရိရွှေစင်စင်ရွှေရနာဆိုင်မိသားစုတို့မှာသင်္ကန်းပြီးဆုံးတဲ့ဓမ္မပူဇာနှစ်သိန်းလှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ဥညိုအေးဒေါ်ကြည်ယင်မေတ္တာရွှေဆိုင်အမျိုးသားဝန်ထမ်းများမှဓမ္မပူဇာနှစ်သိန်းဥညိုအေးဒေါ်ကြည်ယင်မေတ္တာရွှေဆိုင်အမျိုးသမီးဝန်ထမ်းများမှနှစ်သိန်းတိုက်ကျုံးရက်နေ့ဒေါ်ကြည်ခင်ဒေါ်ခင်ထွေးမေတ္တာရွှေဆိုင်မိသားစုမှတစ်သိန်းဒေဝွင့်ရက်ဦးစိုးသိန်းဦးဒေါ်ဘေဘီမိသားစုမှတစ်သိန်းတိုက်ကျုံးရက်ဦးအောင်တန်းဒေါ်ခင်မဆွေသမီးမတ်ခင်မျိုးသက်တာမောင်ကျော်သူအောင်မ
Mandali Mew, she said Lilan, don't they shall land it, don't they cool and Johnny, Uon Jotun, Dodan Bantui, Ta, Mount Temyatun, Mount Pine Tumya, Tami, Matu Monta, Midashi, I mean Baduruma de Bay, Uponai, Doctor Nunuyi, Tami, Machi, Shonekai, Midashi, I mean Baduma de Bay, Quelonu Brinsiaji, Usonian Aji Zuji, Ta, Go Women So, Maddi Dawin, Tami, Go Aka Mawawasu, Ye, Mazaji Lin, Masuki Zin, Mount Aumenka, Mi Bazuruma de Bay, Utete Dawima, Tami, Mamu Mimijo, Ta, Gozo Ponjo, Mamu Baba, Ye, Mount Piezo, Mount Bang O, Jerana Winshwe, I mean Bazuruma de Bay, Doctor Chim Yoku, Mamia Shwe de Mien, Tami, Mamia Dirigo,
มัชชีเซนเลียงเวนเลียงเต็งชีวิตในมีบาดูรมาดเบย์อุติเมียดอสุยสุยยารนาเต็งกิเวนชีวิตในมีบาดูรมาดเบย์ปองเสดดงเต็งเน่เสดดงเต็งเน่ยินเนียเตรียนนับเรียบบังดูรกันดูอีทิวรามุเสดเต็งชาวบังสุดบังนั่นเสดดงเต็งชาวบังเจ้าเมตตาชีวิตในมีบาดูมากูซาลูนันเบียนพิบาริกเมีย ทีนี้เนี่ยอุสุสุดอกเห็นทวีเสด็จสวยใจมีบาสุรมาเป็นงานเนี่ยเสียบีสีดงเช่นเดียวกันตอนนี้มีแต่มีมาเอ็ดเป็นจีมีบาสุรมาเป็นงานดุยทรงเส้นบางแย่อุดเต็มเวนดอสันสันมีบาสุรมาเป็นงานเช่นเดียวกันอุ้งเว็บบอดอกเห็นบีเนื้อวุ้ยเทใจมีบาสุรมาชงซองเดทเอออุ้งเข้ามาเอ๋ดอนนั่นเอ๋มีบาสุรมาปาลิมยามาเอ็งเลยบีดันซาอุดเอาปีจีนยิ่งจะมาเสียรบพิจิตรปงรูปจีกัดเช่สาดี วัตถุสุจุโรกุลูดันยาบาลีพยาจีดูเชนเซียโรพยาจันนิยะธรรมบุษารุนามุจเจติงอาเซชาวตานเนเป็นงั้นสาโดรัตตาบะวัตถุสุจุลูดันมุวิยากุสากุโดดีดีโรอาตงเสดบงเจเลโกโนลูนับจะมาวินิยะตัดวาบานุอากุโดมิยากุซียาสิจาเซียนยีเซตุนชาวิมิยาลูจาดิพิบาจุยยีเซชาเดียชิมิโนมุบายันชิโรสงุคัย ยุติสวาเลี้ยวท่าอับบาดีพยาอาลันสุจันเชิญพยาพยาดีดูดีธรรมะอดีญะธรรมะอดีญะยาชิมาตานิ Heaven Chandago, Jamabu Naima Doja, Jama Adinya, Tashi Jiyan, Chidan Yaliye, Jama Devi, Sin Jimba, Tulu Jayui, Ameda Dana. ธรรมดานาธรรมดานาพยาดูโรกุพินุจักบาโกอิพินุจักบาโกอิพยาโรมยากุพยาโรมยากุยุติลิมยาสวาพุทธิลิมยาสวาธรรมดาดาธรรมดาดาอายุนทาเลอายุนทาเลอาจาจักบาโกอิอายุนทาเลอาจาจักบาโกอิ อาตมาวัตถุสุดรูปเช่นสุดรูปเช่นผู้โดยยาบางองค์อิสุดรูปเช่นเนี่ยคืออาตมาเป็นโลจายาโตอาตมาเป็นโลจายาโตเฮียหอยาเจนเฮียหอยาเจนธรรมะดีดนาธรรมะดีดนาเฮียนายาเจนเฮียนายาเจน ธรรมะตวนาธรรมะตวนาพยาโรกุพยาโรกุปินุยาเจนปินุยาเจนธรรมะดานาธรรมะดานาพยาโรกุพยาโรกุกุโสยาเจนกุโสยาเจนธรรมะปุจจาธรรมะปุจจาคุโตสีรนาคุโตสีรนาชาวยาดุดีชาวยาดุดีโลกะขันติโลกะขันติโสเนยามัง เนวัยอิเนวัยอิอาจารย์ทับบังสิบาสิดาสิบาสิดาสิบพยาสิบพยาอิกามุอิอิกามุอิอภวากะโกอภวากะโกอภิอภาอภิอภาอภวาอภวาพระธรรมมาสัยพระธรรมมาสัยว่าดูกบาดา นับเจ้ามาคัตวะอมยาดุอาคัตวะอมยาดุอาอมยาอมยาอมยาวิงาวาโกอิวิงาวาโกอิคุโดอมยาคุโดอมยา
ကိုယ်စိတ်နှစ်ဖြာကိုယ်စိတ်နှစ်ဖြာသံသာကြသည်သံသာကြသည်ကြပါစေကုန်သတည်းကြပါစေကုန်သတည်းအာလော